ဒီနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းတဲ့စောင်းပါတစ်ပုဒ်ကတော့ EMH ရေးသားတဲ့ထွက်ပေါက်မရှိကြာရှုံးလာနေတဲ့အကြမ်းဖက်စစ်ကောင်စီဆိုတဲ့စောင်းပါတစ်ပုဒ်ပဲဖြစ်ပါတယ်လော့ခ်ဟွန်စ်သူလဲရန်ဆောင်ကိုလဲရန်ဆောင်အခြေအနေမှာတရုတ်ရဲ့ဂျာဝင်စစ်စမှုကအလုံးမဖြစ်နိုင်နဲ့ဆိုတာကိုသိလို့စစ်ကောင်စီကိုယ်စားလှယ်ဆိုသူဒုတိယဗိုလ်ချုပ်ကြီးမင်းနိုင်က၎င်းရဲ့ဝတီတိုင်းအစွမ်းကုန်ရုပ်မာတဲ့အကြံစီကိုပြောင်းဖွင့်ချခဲ့ပါတယ်စစ်စပ်ပြီးတဲ့တရုတ်ပင်ရှော့ကျသွားစေနိုင်တဲ့အတုံးနှုံးပါပဲဇန်နဝါရီလတည်းတတိယကြိမ်ဆွေးနွေးပွဲကိုပင်တရုတ်ကဝတ်ကြေတန်းချီလုပ်နေပါတယ်တရုတ်ကတော့ရှင်းပါတယ်မိတ်ဆွေဟူသည်အမြဲမရှိကိုဂျူးစီးပွားသာရှိသည်ဆိုတဲ့မူဝါဒကိုလက်ကင်ထားပါတယ်NUG အစိုးရကလည်းဇန်နဝါရီ1ရက်နှစ်တက်ကူထုတ်ပြန်ချက်မှာဗမ်းလိုက်မူဝါဒကိုကျင့်သုံးပြီးဖြစ်ကြောင်းမြန်မာနိုင်ငံရှိတရုတ်နိုင်ငံရဲ့ယင်းနှီးမြုပ်နှံထားတဲ့စီမံကိန်းများနဲ့စီးပွားရေးလုပ်ငန်းများကိုကာကွယ်ပေးမယ်လို့ထုတ်ပြန်ခဲ့ပါတယ်ဘလို့ပင်ဖြစ်စေတရုတ်နိုင်ငံရဲ့အာဏာသိမ်းစစ်ကောင်စီပေါ်ဗက်လိုက်ကျင့်သုံးနေတဲ့အပေါ်စင်ကျင်စရာဖြစ်စေခဲ့ပါတယ်မန္တလေးအာဏာသိမ်းစစ်ကောင်စီတက်ဟာ2029စစ်စင်ရေးမှာအထိနာခဲ့ပြီးတရုတ်အကူအညီနဲ့စစ်ရှင်ရှော့ချဖို့လုပ်ခဲ့ပါတယ်။အပြည့်ရဲ့ဆွေးနွေးပွဲမှာထက်စီးမှမာရီကျော်ရီပြောလာမှုကိုအောင်ပွဲလီလီရနေတဲ့ညီနောင်၃ဘွဲကအဖတ်မလုပ်ပဲ၎င်းတို့စီရေးရင်မှန်းချက်အတိုင်းတိုက်ခိုက်တော့ကြောင့်စစ်ကောင်စီဟာပောက်ကွဲပြီးတန်တမန်ထောင်ချုပ်ထဲပိတ်မိသွားပါတယ်။ညီနောင်၃ဘွဲ့ကလည်း2023ခုနှစ်အတွင်းအားကောင်းခဲ့တဲ့2029စစ်စင်ရေးကို2024ထိဆက်လက်သေးဆောင်သွားမယ်လို့ပြောဆိုခဲ့တယ်လို့ပြည်သူလူထုလူလားတဲ့ဆေးရနာရှင်အမြင့်ဖြတ်ရေးအတွက်အဆုံးထိတိုက်ခိုက်သွားမယ်လို့ကတိပြုခဲ့ပါတယ်။စစ်ရေးအရှိန်မပြတ်လှုပ်လာဒီမှာနှစ်လကျော်လာပြီးပြောတဲ့အတိုင်းကတိတည်ခဲ့ပါတယ်ခုဆိုရင်ကိုခိုင်ကိုမမိတ်တပ်ဖွဲ့တွေရဖို့လက်တကမ်းသာလိုပါတယ်။ကချင်တပ်တော် EKIA ဟာဒီဇင်ဘာ28ရက်ခရဲကနန်းဖက်ကာမှာရှိတဲ့ခလာရ123ကိုတိုက်ခိုက်သိမ်းပိုက်ပြီးညီနောင်မမိတ်3ဘွဲ့နဲ့ပေါင်းပြီးဇန်နဝါရီ1ရက်မှာကိုခိုင်ရှိတပ်စခန်းများကိုထိုးဖောက်တိုက်ခိုက်နေပါတယ်။2029စစ်စင်ရေးမှာညီနောင်မမိတ်3ဘွဲ့ရဲ့အကိုကြီး KIA တပ်ပါဝင်လာခြင်းက NUG PDF ERU တို့ချိတ်ဆက်ဆောင်ရွက်နေမှုအပေါ်စီလုံးဆောင်ရွက်လာခြင်းရဲ့သင်္ကေတတစ်ခုဖြစ်လာခဲ့ပါတယ်။2029စစ်စင်ရေးမှာ PDF ဗမာပြည်ပြည်သူ့လွတ်မြောက်ရေးတပ်တော် BBLE တို့ပါဝင်နေခြင်းကြောင့်ပြည်တွင်းပြည်ပနိုင်ငံသားများအတွက်မိရှုတစောင်ဖြစ်နေပါတယ်။စစ်ကောင်စီရဲ့အားကောင်းလှတဲ့စိတ်သက်စစ်စင်ရေးနဲ့ဝါရဖြန့်ချီလက်နက်ဟာတိုးမပေါက်နိုင်တော့ဒီမှာအမှန်မင်းဖြစ်ပါတယ်။ဝါရဖြန့်ချီရေးကောင်းဆောင်ဇော်မင်းထွန်းဟာလိန်ရဖုံးရဖိရလွန်းလို့တဲ့ကြအဆုံးတည်င်းကိုထွက်မရှင်းတော့ပဲကြာကြာခုခံထားနိုင်ဖို့သာတွင်တွင်ပြောနေရပါတယ်။ကိုခိုင်မာစစ်ကောင်စီရဲ့ခလာရ45 241 242နဲ့ခလာရ290တို့တတ်ထိုင်ချထားပါတယ်။တမုန်းနဲ့ရှိခလာရ290ကို KIA မှာမိတ်တက်များတိုက်ခိုက်သိမ်းပိုက်ထားပါတယ်။ကိုခိုင်ဗျူဟာဂုံးကိုတာဝန်ချခံထားရတဲ့ကောင်းခပြည်သူစစ်ဟာကိုကန်တက် MNDA ထံကိုလက်နက်ချအညံ့ခံခဲ့ပါတယ်။ကိုကန်ရှိတရင်သုံးရင်ဟာလည်းဖွဲ့စည်းပုံအပြည့်မရှိပဲတက်ကူပို့ထားရလို့မမိတ်တပ်ဖွဲ့ကိုကြာရှည်တောက်ခံနိုင်စွမ်းမရှိပဲလက်လွတ်ရမှာဖြစ်ပါတယ်။ကိုခိုင်ပြင်လောက်ကန်ဟာလည်းဓကဆမီရှင်ကုတ်လွဲပြီးတော့တက်စခန်းကြီးကြီးမားမားမရှိတော့ပဲထီထီကြီးကြံရစ်နေပါတယ်။ကောင်းမာပေကတ်နေတဲ့ဓကဆရှိစစ်ကောင်စီတပ်များနဲ့ကိုကံပြည်သူစစ်များကိုဇန်နဝါရီ1ရက်ကထိုးစစ်ဆင်နေပြီးလောက်ကိုင်းဒေသကိုကဲမှုစစ်ဌာနချုပ်ဓာဆကအနီးမှာရှိတဲ့ခမရ3နှစ်နှစ်ကို MNDA သိမ်းပိုက်လိုက်ပါတယ်စစ်ကောင်စီလေတက်ကတာရွှေထံမှာလေချောင်းမှဓာရုဘုံကျဲချနေပြီးအရက်သားပြည်သူလူထုသေဆုံးထိခိုက်မှုများရှိနေပါတယ်ရှုံးမဲမဲပြီးလက်လွတ်စပယ်လုံနေတဲ့တိုင်ကိုကန် MNDA စီဦးစီချုပ်ဖုံတားရွှင်ကနှစ်သက်မိန်ကိုမှာကိုကန်ဒေတာရဲ့တမိုင်းဝင်နေရာများကိုတိမ့်ပိုက်ထားနိုင်ပြီလို့ထုတ်ဖော်ပြောကြားခဲ့ပါတယ်
လောက်ကိုင်းမျိုးရင်းကိုစီမိထားပြီးတခုရီးသာကြံတော့တဲ့လောက်ကိုင်းဓာတ်ဆကကိုပိတ်လောင်ထားပြီးစိမ့်ပြေနေပြေပြင်းမဲ့ပုံရှိပါတယ်ကိုကန်တက် MND မုံတီးဒီမှာဟွန်တာခေါင်းဆောင်မင်းအောင်လိုင်းနဲ့သစ္စာပေါက်သွားခဲ့တဲ့ကိုကန့်ပြည်သူ့စစ်ခေါင်းဆောင်ပယ်ဆောက်ချိန်ကိုဖြစ်ပါတယ်။ DNU ပေါ် MND ကမိုးဆုံမြေဆုံ revenge လုပ်မှာဖြစ်ပါတယ်။စစ်ကောင်စီရဟရင်နဲ့တရုတ်ဖမ်းမရမ်းထုတ်ထားတဲ့ကြားဖြန့်ရာဇာဆယ်ဦးကိုတဲထုတ်သွားပါတယ်။လာရှုထက်နေပြည်တော်သို့ပတ်ထုတ်သွားတယ်ဆိုတာကိုတရုတ်ထောက်လှမ်းရေး agency ဘက်မှလည်းအနံ့ရမှာဖြစ်ပါတယ်။လာရှုကိုပတ်လဲဝိုင်းထားတဲ့မမိတ်တက်များကြောင့်စစ်ကောင်စီတပ်ဟာဒီဇင်ဘာ31ညမှာနမ်မတူလာရှိုးလမ်းမမှာရှိတဲ့ E9 တရားကိုဖောက်ခွဲဖျက်ဆီးခဲ့ပါတယ်။လာရှိုးပတ်ပတ်လက်မှာဆက်သွယ်ရေးလမ်းကြောင်းများတရားများကိုဖောက်ခွဲခဲ့ပြီးလာရှိုးမကြရန်ခုခံစစ်ဆင်နေပါတယ်။လာရှိုးမန္တလေးလမ်းပေါ်မှာရှိတဲ့တခုရီးသာကြံတော့တဲ့နမ်ပေါင်တရားကိုဘယ်အချိန်ဖျက်ဆီးမလဲဆိုတာစောင့်ကြည့်နေရပါတယ်။လာရှုမျိုးကိုပိတ်ပြီးခုခံစစ်လှုပ်ဖို့ကြံနေတဲ့အကြမ်းဖက်စစ်ကောင်စီရဲ့ချွေညံတော်စူးရောက်မှုကစွန်စုကျူကက်လျံနပိုလီယံနဲ့ဂျင်ဂျစ်ခန်တို့ရဲတွမ်းတွင်းနေမိမှာအမှန်တကယ်တော့အောက်ကလည်းနေသေးကြီးကလည်းမလျှော့ခြင်းဟွန်တာအဖွဲ့ဟာမမိတ်တက်များရဲ့ပြစ်မှတ်တက်တဲ့မှာပြစ်လေလို့စိန်ခေါ်နေတဲ့အောင်ပင်ဖြစ်ပါတယ်ဟေးဟေးရန်ရန်အဆင့်ကိုကျော်လွန်လာတဲ့အပြင်ခစ်သစ်စစ်ပွဲရဲ့အဆုံးဖြတ်ဒရုန်းအတက်လှုပ်လာနိုင်တဲ့မာမိတ်တပ်ဖွဲ့ရဲ့တိုက်ခိုက်မှုအောက်မှာအကြမ်းဖက်စစ်ကောင်စီတပ်ဟာထွက်ပေါက်ပိတ်ကြရှုံးနေပြီဖြစ်ပါတယ်ပြည်သူတို့ရဲ့ခုခံတွန်းလှန်စစ်မုတ်ချအောင်ရမယ်